အနာသိန်းစကောင်စီနဲ့တွားရောက်တွေ့ဆုံဆွေးနွေးကြသူတွေဟာအစိုက်ပင်ကိုရေလောင်းနေကြသူတွေဖြစ်တယ်လို့ KNU ကအမျိုးသားစီယုံပြောခွင့်ရသူကသတိပေးလိုက်ပါတယ်မောင်တူးတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့ပါ18ချိန်မြောက် KNU ကိုရက်ပြီးရပောင်းတရားကြာလာချိန် DBB သတင်းတောက်ကတွားရောက်တွေ့ဆုံမင်းမြန်ရမှာပြည်အမျိုးသားစီယုံပြောရေးဆိုခွင့်ရှိသူကအနာသိန်းစကောင်စီနဲ့ဆွေးနွေးရေးကိစ္စကိုအခုလိုပြောလိုက်တာပါတော့ရှင်လေးပဲအဲ့ဒါတော့လုံးဝမသွားသင့်ဘူးလေဘာဖြစ်လဲဆိုတော့သူ့အနာသိမ်းရတဲ့နောက်သူကတရားမဝင်ဖြစ်သွားတယ်သူတရားဝင်လည်းလုံးဝမဟုတ်ပဲဘာလို့သွားပေါ့လဲသူကသူ့စီသွားစကားပြောနေကိုကနေထိုင်ကိုကတရားမဝင်လို့ဖြစ်လာပါမယ်လေအဲ့ဒါသွားပြောစရာဘာလို့လဲသူကအဲ့ဒါဝဲလို့ခြင်းနေတာနော်ဟိုပေးနေတာမပေးနိုင်တာထားသူကလည်းသွားစကားပြောတယ်ကိုကသူ့ကသူ့သူ့သူ့အတွက်တရားဝင်မှုတစ်စက်လည်းရလာပြီဆိုတော့သူကထုတ်ကြွားတော့မှာအဲ့ဒါနေထိုင်ကိုကိုသုံးချခံရတယ်လေဆိုတော့ဒါကြီးကလုံးဝမလို့တော့တင်တဲ့ကိစ္စနောက်တစ်ချက်ပြောမယ်ပုံမှန်စကားပြောတာလေပုံမှန်စကားလို့ဟိုပြောထုံးတာတခုရှိတယ်လေအစိုက်ပင်သွားပြီးတော့ရေမလောင်းပါနဲ့ဆိုတာအစိုက်ပင်ရေလောင်းတာအဲ့ဒါပဲဒီလောက်သိုးမိုင်းတဲ့လူကိုသွားပြီးတော့အားပေးပြီးပြည့်တယ်ကိုယ်လောင်းမိုက်မယ်တဲ့လူရှိတော့ကြီးကင်းယူကငင်းကြရေးအတွက်နှစ်ပေါင်းများစွာကြိုးစားခဲ့ပေမဲ့လည်းစစ်ကောင်စီဟာစပွဲဝိုင်းသဘောတူချက်လက်မှတ်ရေးထိုးထားတာတွေကိုမလေးစားပဲအချင်းချင်းချိုးဖောက်ခဲ့တယ်လို့ဆိုပါတယ်ကိုယ်ကတို့လည်းဒီလိုခေါ်တွေ့လိုက်နေဒါညဉ့်ဉန်းတိဆောက်လို့မရဘူးကြညဉ့်ဉန်းတိဆောက်ရတယ်ဒီလိုမျိုးမလုပ်ဘူးကျွန်တော်ကြိုးစားခဲ့တယ်နော်ဟောဒီညဉ့်ဉန်းဖြစ်စဉ်တစ်လျှောက်လုံးမှာ KN ညလုံးကြိုးစားခဲ့တာကျွန်တော် KN ရွေးရှိတယ်ဆိုတော့ကျွန်တော်ပြောရတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့မှာရှိတဲ့ပုံစံညံစွမ်းနော်ကျွန်တော်တို့ရှိတဲ့အရင်းမြစ်အားလုံးပုံပေါ်ပြီးတော့လုပ်ခဲ့တာဒါလောက်အပင်မှန်ခံရလုပ်ခဲ့တာလို့သူလုံးဝဂရုမစိုက်ဘဲနဲ့အနာသိမ့်လိုက်တဲ့အခါမှာအကြမ်းဖျင်းဖြစ်နေတာဒါလုံးဝညဉ့်ဉန်းရုံကိုဆန့်ကျင်ပြီးတော့လုပ်တာပဲကျွန်တော်တို့သဘောတူချက်အတူကိုယ်နိုင်လက်မှတ်ထိုးပြီးတော့သဘောတူရဲဟာကိုချုပ်ဖောက်လိုက်တာပဲလေအဲကြောင့်ဘာမှဂရုစိုက်ကြမှာမလို့ဒီညဉ့်ဉန်းရဲ့ကျွန်တော်နားရဲကိုထက်ကြအောင်မလို့တော့တာ။ပမာစကားကလည်းဟိုတကယ်ကြွေရောရတယ်။ဘာဖြစ်လဲဆိုတော့တခိုးကလူပြန်ဖြစ်တယ်။ညဉ့်ဉန်းရဲ့စကားကညဉ့်ဉန်းရဲ့လှုပ်တဲ့လူနဲ့ထိုက်တန်တယ်လေ။ဟောသူကတစ်ချိန်လုံးလူသတ်တယ်တဲ့ဟာ။ဘာပြီးတော့အဲ့ညဉ့်ဉန်းစကားလာလာပြောနေတာလုံးဝမဆိုင်ဘူး။ तू လူသတ်ချင်တယ်လူသတ်လို့လူသတ်သမားလို့နေပေါ့။အဲ့လိုမဟုတ်ဘူး။လူတွေလျှောက်တတ်ပြတဲ့တစ်ချိန်လုံးညဉ့်ဉန်းရဲ့စကားပြောနေဆိုတော့ဒါဘလို့မှမဖြစ်နိုင်ဘူးလေ။ဒါအပြင်အာနာသိန်းစကောင်စီဟာတိုင်းသားဖွဲ့တွေနဲ့တခြားတော်လှန်ရေးဖွဲ့တွေကြားသွေးခွဲအုပ်ချုပ်တဲ့နီးကိုရှင်းသုံးနေကြောင်းလည်းပြောပါတယ်။စေအာနာရှင်အဆက်ဆက်အနေပြီးတော့ကျွန်တော်တို့ဒေါ်လာရင်းဖွဲ့စည်းတွေကိုလုံးဝကောင်းလို့စုလို့မရအောင်သူလုပ်တဲ့နီးတွေပဲလေ။ဟောသွေးခွဲအုပ်ချုပ်ရေးစနစ်ပဲပြီးတော့သူတို့သွေးခွဲစနစ်နဲ့ပဲဆိုအနိုင်ယူတဲ့နီးပဲပြီးတော့ပေါ့နော်။ဒါတွေလုံးနေကြလုပ်ပဲ။အထူးဆန်းတော့မဟုတ်ဘူးဆက်ပြီးတော့လုပ်သွားမှာပဲ။ဒါပေမဲ့ तू ဘာဖြစ်လဲဆိုတော့ तू ဒီနီးပဲတတ်တယ်။သူ့မှာတခြားဘာအတက်ပြန်မှမရှိဘူး။ဒီနီးပဲတတ်တယ်။ဟိုလူခေါ်တွေ့လဲဒီလူခေါ်တွေ့လဲဟိုနေရာပြေးမယ်ဒီနေရာပြေးမယ်ဆိုတော့အဲ့ဒီနီးတွေပဲထိုးခွဲလုပ်နေကြတာ။ဘာအထူးထူးဆန်းမှဘာမှပြောစရာမလိုဘူး။နောက်တနေ့နောက်တစ်ချက်ကပါတော့သူအဲ့လိုမရမကလုပ်နေရတာဆိုတော့သူ့မှာလုံးဝဟိုအတိမပြုခြင်းမခံတော့ဘယ်နေရာမှာတိုးလို့မရတော့ဘူးကဘလို့မှလည်းအလားဟိုအဖဲမလို့တော့တဲ့အနေထားရောက်သွားတဲ့ကလုံးဝဟိုပြောဒီမှာရှိတဲ့ဟိုအာဆီယံတော့မှသူ့ကိုဘင်းမင်းတို့ခေါ်ပြောအဆင်မှမရှိတော့ပဲဘာဖြစ်လို့ဆိုတော့ तू ကအာဆီယံဟို2017 April 24ရက်နေ့မှာသွားပြီးတော့ဟိုအာဆီယံဘုံရက်တစ်ချက်၅ချက်ကို तू လောက်ပါမယ် तू ကအင်ချလိုက်ပြီးတော့ဟိုဟိုနေပြီးတော့ပြန်ရင်တော့ဟိုအဲ့ဒီစကားမဟုတ်တော့ဘူး तू ကတမျိုးလုပ်ပြန်အောင်အဲ့လိုပုံစံလုပ်တဲ့အခါအာဆီယံကသူ့ကိုလုံးဝလက်မခံတဲ့အနေနဲ့ထားရောက်လာတဲ့အခါကျတော့တခြားလူတွေကပြောမနေတော့ဘူးလေ။အဲ့ကြောင့်မို့ဒီလိုဟိုအပြောတစ်မျိုးအလုပ်တစ်မျိုးရှိတစ်မျိုးနောက်တစ်မျိုးဘလောင်လဲတဲ့လူတွေနဲ့ဘလို့မှဆက်ပေါင်းကြအောင်မရှိတော့ဘူး။ KNU ကို1948ခုနှစ်ဖေဖော်ဝါရီလ5ရက်ကစတင်တည်ထောင်ခဲ့လို့အခုဆိုရင်86နှစ်သက်တမ်းရှိပါပြီ။ KNU ဟာနိုင်ငံလုံးဆိုင်ရာအဖြစ်ရစာချုပ် NCA ကို2015ခုနှစ်အောက်တိုဘာလ15ရက်မှာရေးထိုးခဲ့ပေမယ့်2021ခုနှစ်မှာစစ်ကောင်စီအာဏာသိမ်းလိုက်တာကြောင့်အခုထိတိုက်ပွဲတွေပြန်ဖြစ်နေပါတယ်ခင်ဗျာကျွန်တော်မောင်တူးပါ